သမီးဖြေမှာမှာဖြေတဲ့ဖြေချင်ပါတယ်ဒါပေမဲ့အချိန်အခါခွင့်သင့်လို့ရှင်တော့သမီးပြန်ဖြေဖို့ကြိုးစားပါတယ်သမီးကိုဆယ်ရက်မအောင်လို့အရန်နေနိုင်တယ်ကြောင့်သမီးရန်ဝမ်းနေရပါတယ်ဒါပေမဲ့ခုနှစ်မှာလည်းဆယ်ရက်အောင်ခြင်းတွေထွက်သွားပြီဆိုတော့အောင်တဲ့လူတွေလည်း congratulation ပါမအောင်တဲ့လူတွေလည်း congratulation ပါလို့တရားပြောချင်တယ်ဘာလို့လဲဆိုတော့အားမလျှော့ပါနဲ့ဆက်ကြိုးစားလို့ရပါတယ်မအောင်လဲစိတ်ဆင်းရဲစရာအကြောင်းမရှိဘူးကြိုးစားဖို့အခွင့်အရေးတွေအများကြီးရှိတယ်ဘာလို့ဆိုတော့လူ grand ကြိုးစားနေစေရှိဖို့အရေးကြီးတာကြိုးစားရင်မရှိဘူးဆိုတော့ဘာမှလုပ်လို့မရတော့ဘူးဆိုတော့ဒီကကြိုးစားရင်သိရှိလို့ရှင်ချတော့ချဆက်ဖြေမယ်ဆိုရင်ဖြေမဖြေဘူးဆိုရင်မဖြေနဲ့ဒီကမိဘကိုလှုပ်ကြွေးပြုနိုင်မှုရေးချည်ကိုမိဘကိုလှုပ်ကြွေးပါတရားတော်ကိုပြောချင်ပါတယ်ဟုတ်မှန်တာပါရဲ့ဟိုတတိတရားဆယ်ရက်မအောင်တဲ့လူကိုတတိယပြည့်တော့တကယ်ဝမ်းသာပါဘာလို့လဲဆိုတော့ဒါဒီတဲ့ remind လုပ်ပေးနေတာကဆယ်ရက်ပြန်ဖြေခြင်းနဲ့စိတ်ကိုပေါ်အောင်လုပ်ပေးနေရလို့ခံစားအခုတဲ့တန်22နှစ်ဆိုတော့ပြန်ဖြေဖို့အချိန်မီလောက်တည်းရလို့လည်းထင်ပါတယ်စာကြက်နိုင်တဲ့အုံအောင်ရှိတည်းရလို့လည်းတည်းထင်ပါတယ်ဘာလို့တဲကုလည်းရှိအောင်မဇညွန်းနေဖတ်နိုင်ပြီးရကြက်နိုင်တည်းရဆိုတော့လေသူတို့ remind လုပ်ပေးရလို့ခံစားရတော့ဝမ်းသာပါရဲ့အမြင်နှစ်တိုင်း remind လုပ်ပေးပါလို့တဲကိုဒီဆယ်တန်းကြာနဲ့ပတ်သက်ပြီးတဲပြန်ဖြေဖို့အတွက်အားတစ်ခုရတာပေါ့နော်တဲဆယ်တန်းမအောင်တဲ့အကြောင်းရင်းကတခုပဲရှိရဲ့တခုပမာအလုံးစားလိုက်လို့တခုကိုလိဟင်းသွားတာပါအဲ့တော့အကဲတဲတဲ့အနုပညာလုံးမလို့ဆိုတော့တဲဆယ်တန်းအောင်မှာတေးကြပါဆိုတော့တဲငငယ်လေးကအကြောင်းမှာစာရမ်းတော်ပါတယ်1 2 3ပဲမြင်နေပါတယ်ဒါမှမဟုတ်တဲအနုပညာစားလုပ်တဲ့အချိန်ကစားပြီးတော့တဲကဘိုးနောက်ဆုံးကိုရောက်သွားတယ်အစင်အားဆိုတော့အိုက်ခရီးတဲတီးလိုက်ဆယ်တန်းအောင်မှာလုံးဝမဖြစ်နိုင်တော့အာယုံတစ်ခုစိုက်ဖို့ဆိုတော့မဖြစ်နိုင်တခုပဲလုံးနိုင်မှာတခုကိုပဲအာယုံစိုက်နိုင်မှာအဲ့တခုကအောင်မြင်မှာဆိုတော့လေဆိုတော့ဘာလဲပြောအခုတဲအာယုံစိုက်လိုက်တဲ့အလုပ်တစ်ခုကတဲရဲ့မိသားစုကိုရှာကြွေးဖို့အတွက်ဖြစ်သွားတယ်အဲ့အတွက်တဲအယောင်ဝမ်းသာရဲ့ဆယ်တန်းအောင်တီးတိုင်အောင်လဲတဲကိုတဲအရန်ဂုံယူရဲဂုံပြုတ်ရဲကိုယ့်ကိုအမြဲချီးကျူးရဲငါဒီငါမိဘအောင်လာလှုပ်ကြွေးနိုင်တာပဲဆိုတော့စိတ်ကြေတခုကဒါဂုံကြီးတစ်ခုပါ